မိုးဆာလာကိုလက်လွတ်ရမယ့်အခါအတန်းနဲ့လီဗာပူးနောက်ဆုံးရသတင်းတို့များအားလုံးပဲမင်္ဂလာပါရှင်စပေါ့ဘာကနေပြန်လည်ကြိုဆိုလိုက်ပါရစေလီဗာပူးအသင်းရဲ့တိုက်စစ်သမားဒါဝင်နူးညက်စ်နဲ့ပတ်သက်ပြီးလာမယ့်ရက်နှင်းငယ်အတွင်းအဖြေသိရတော့မှာဖြစ်ပါတယ်အသင်းဘက်ကဒါဝင်ကိုတေချာပေါက်ရောင်းထုတ်သွားခြင်းနေတယ်လို့ဒါဝင်ကိုယ်တိုင်ကလည်းအသင်းပြောင်းရွှေ့ဖြစ်ခဲ့ရင်ဥရောပမှာပဲဆက်နေခြင်းသူပါဒါကြောင့်လဲဆော်ဒီရဲ့ကမ်းလှမ်းမှုတွေကိုတောင်ညှင်းပယ်ထားတာဖြစ်ပါတယ်။နာပိုလီအေဒီကိုတို့ကလည်းဒါဝင်ကိုစိတ်ဝင်စားနေပြီးအခုအချိန်ထိကတော့လီဗာပူးဟာဒါဝင်အတွက်တရားဝင်ကမ်းလှမ်းမှုတွေမရသေးပါဘူး။လာမယ့်ရက်အတွင်းမှာတော့ဒါဝင်အတွက်ထူးခြားတဲ့ကမ်းလှမ်းချက်တွေရလာဖို့ရှိနေပါတယ်။ဒါဝင်ကိုရောင်းချပြီးရင်တိုက်စစ်ပိုင်းအတွက်အစားထိုးခေါ်ယူမှုတွေလီဗာပူးပြုလုပ်လာမှာပါ။တိုက်စစ်ပိုင်းအတွက်လီဗာပူးကနျူကာဆယ်အသင်းရဲ့အီဆက်ကိုစိတ်ဝင်စားနေစေဖြစ်ပါတယ်။ကစားသမားရောင်းချမှုကနေဝင်ငွေကောင်းတွေရခဲ့လို့ရှိရင်အီဆက်အတွက်စံချိန်တင်ကြေးကိုပေးခေါ်သွားဖို့လီဗာပူးအသင်းကလက်တွန့်နေမှာမဟုတ်ပါဘူး။တစ်ဖက်မှာကအီဆက်ကလည်းနျူကာဆယ်အသင်းချန်ပီယံလိဝင်ခွင့်ရရှိထားတယ်ဆိုရင်တော့မှအီဆက်ကတော့လီဗာပူးအသင်းစီကိုပြောင်းရွှေ့လိုဆဲဖြစ်တယ်လို့သတင်းတချို့ကဖော်ပြနေကြပါတယ်။ဒီဟာဒီလီဗာပူးအသင်းရဲ့ပွဲစဉ်ဇယားပေါ်ထွက်လာပါပြီ။ဒီချက်မှာအသင်းအတွက်အဆိုးအကောင်ဖြစ်စေခဲ့တာကတော့အသင်းရဲ့အီဂျစ်ကင်းကြီးမိုဆာလာနဲ့ပတ်သက်ပြီးတော့ပါပဲ။လီဗာပူးအသင်းရဲ့တိုက်စစ်မှုကစားသမားဖြစ်တဲ့မိုဆာလာအနေနဲ့အာဖရိကဖလားပြိုင်ပွဲကိုအီဂျစ်အသင်းနဲ့အတူဝင်ရောက်ကစားဖို့ရှိနေပြီးတော့အာဖရိကဖလားပြိုင်ပွဲကို21ရက်12လ2025ကနေ18ရက်လ2026အထိရှင်ပြိုင်ကစားသွားဖို့ရှိတာကြောင့်မလို့လီဗာပူးအသင်းရဲ့ပွဲစဉ်6ပွဲလောက်အထိကိုလွဲချော်ဖို့ရှိနေတာဖြစ်ပါတယ်။မိုဆာလာအနေနဲ့အာဖရိကပြိုင်ပွဲကာလအတွင်းမှာစပါ၊ဝူဖ်၊လီဒ်၊ဖူဟန်၊အာဆင်နယ်နဲ့ဘန်လီပွဲစဉ်တွေကိုလွဲချော်ပွဲရှိနေပြီးတော့ FA ဖလားတတိယအဆင့်နဲ့ကရာဘောင်ဖလားဆီမီဖိုင်နယ်တို့ကိုပါလွဲချော်ဖို့ရှိနေတာပါ။အီဂျစ်အသင်းသာအာဖရိကဖလားပြိုင်ပွဲမှာစောစောစီးထွက်ခွာခဲ့ရမယ်ဆိုလို့ရှိရင်တော့အဲ့ဒီပွဲစဉ်တွေအားလုံးကိုလွဲချော်သွားမှာမဟုတ်ဘဲနဲ့ပွဲစဉ်တချို့ကိုပဲလွဲချော်သွားမှာဖြစ်ပါတယ်။နောက်ထပ်ပြီးတော့လည်းလီဗာပူးအသင်းဟာဘုံမောက်အသင်းရဲ့ဘေချန်နောက်ခံလူဖြစ်တဲ့မလုစ်ကာကတ်စ်ရဲ့အပြောင်းအရွှေ့ကိုလာမယ့်ရက်တစ်ပတ်ထဲမှာအပိတက်နိုင်ဖို့အတွက်ဆွေးနွေးမှုတွေလှုပ်ဆောင်နေပါတယ်။ကစားသမားကိုယ်တိုင်ကလီဗာပူးအသင်းစီကိုပြောင်းရွှေ့ကစားချင်နေပြီးတော့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီချက်အပြည့်အဝရရှိထားပြီးဖြစ်ပါတယ်။ဘုံမောက်အသင်းကမီလုစ်ကာကတ်စ်အတွက်ကိုပြောင်းရွှေ့ကြီးပေါင်45တန်းဝန်းကျင်အထိအလိုရှိနေပေမဲ့လို့လေလီဗာပူးကတော့ပေါင်တန်း40ဝန်းကျင်နဲ့ခေါ်ယူနိုင်မယ်လို့ယုံကြည်နေပါတယ်။အပြောင်းအရွှေ့ကဖြစ်မြောက်လာဖို့နှိစက်နေပြီးတော့အသေးစိတ်ချက်လက်တွေကိုဆက်လက်ဆွေးနွေးနေဆဲဖြစ်ပါတယ်။ခါကတ်ရောက်လာရင်တော့နောက်ထပ်ခြေလှမ်းကတိုက်စစ်မှုပဲဖြစ်ပါတော့မယ်။ကွင်းလယ်တိုက်စစ်ကစားသမားဝစ်ကတော့အသင်းစီရောက်နေပြီဖြစ်ပါတယ်။ဝစ်ရောက်ရှိလာတာကြောင့်မလို့အသင်းရဲ့ရှင်းရင်းဆွဲကွင်းလယ်လူစုဖို့ကလုံးဝရှိနေမှာမဟုတ်ဘဲနဲ့ဝစ်နဲ့တွဲဖက်ကစားသွားမယ်နီလန်တွေသူ့ရဲ့နေရာအတွက်ပွဲထွက်ကစားခွင့်တွေအတွက်ကြိုးပမ်းသွားမှာဖြစ်တယ်ဆိုတဲ့အကြောင်းကိုစုပိုကပြောဆိုထားပါတယ်။ပရိသတ်တွေအနေနဲ့ကလည်းစံချိန်တင်ပြောင်းရွှေ့ကြီးပေးခေါ်ထားတဲ့ဝိစ်ရဲ့ကစားဟန်တွေကိုမြင်တွေ့ရဖို့မစောင့်နိုင်လောက်အောင်အထိကိုဖြစ်နေပါတယ်ရှင်။ကျေးဇူးတင်ပါတယ်။